မြောက်ပြည်မြို့မှာဖွင့်လှစ်လျက်ရှိတဲ့ဂိတ်အမျိုးမျိုးယုံတွေတို့လာရောက်စော်ကစားဖို့မြို့ပေါ်ဘင်းနောင်လမ်းမကြီးနဲ့အခြားလမ်းမကြီးတွေမှာမလုံပေးကြော်ညာထားတဲ့ဆ ਾਇ ရွက်တွေကိုလုံခြုံရေးလှည့်ကင်အဖွဲ့နဲ့စီပင်တို့ကဇန်နဝါရီလ17ရက်ညကလိုက်လံဖြုတ်သိမ်းခဲ့တယ်လို့သိရပါဗျ။လောင်ကစားရံကိုလာရောက်ကစားတဲ့ဧည့်သည်တွေကိုဘောနပ်ကပ်ပေးနေပြီလို့ဆ ਾਇ ရွက်တွေကိုလူအများမြင်သားတဲ့နေရာတွေမှာကြော်ညာထားတာဖြစ်ပြီးတော့ရဲတပ်ဖွဲ့ဝင်တွေပါဝင်တဲ့နေမြေလုံခြုံရေးအဖွဲ့နဲ့စီပင်သားရေးအရာရှိပါဝင်တဲ့စီပင်သားရေးအဖွဲ့ဟာဘင်းနောင်လမ်းမကြီးတက်ခတ်တော်လန်ကြောင်လုံးကြီးဖရာလန်ကြံခင်းလန်တွေရှိလျှက်စစ်မီတိုင်းဖုန်းနိုင်တွေနဲ့အုတ်နေရံတွေမှာကတ်ထားတဲ့ကြော်ညာစာရွက်60ကျော်တို့ကိုဖြုတ်သိမ်းခဲ့ကြောင်းသိရပါဗျ။မြောက်ရီမြို့ရှိတရားမဝင်လောင်ကစားဂိမ်းဆိုင်တွေကိုတကယ်ဖမ်းဆီးမယ်ဆိုပါကတမတော်လက်နက်ကင်အဖွဲ့ဌာနဆိုင်ရာယမိယဖရီနဲ့ပြည်သူတွေပူးပေါင်းပါဝင်ပြီးအလုံးဝိုင်းဝန်းမှသာရနိုင်မှာဖြစ်တယ်လို့တာဝန်ရှိရဲအရာရှိတူကပြောပါဗျ။မြောက်ရီမြို့စုပေါင်းရုံးမှာ2019ခုနှစ်ဩဂတ်လအတွင်းကပထမအကြိမ်အဖြစ်လောင်ကစားဂိမ်းဆိုင်အင်အားဖွင့်နေသူတွေကိုမြို့နယ်အုပ်ချုပ်ရေးမှူးနဲ့တာဝန်ရှိသူများကခေါ်ယူတတိပေးခဲ့တယ်လို့2019ခုနှစ်ဒီဇင်ဘာလကလည်းမြောက်ရီခရိုင်အုပ်ချုပ်ရေးမှူးနဲ့ဌာနဆိုင်ရာများပါဝင်ပြီးလောင်ကစားဂိမ်းဆိုင်တွေကိုအရေးယူနိုင်ရေးအတွက်ဆွေးနွေးပွဲပြုလုပ်ခဲ့ပြီးဖြစ်ပေမဲ့လောင်ကစားရုံတို့လာရောက်ကစားသူတွေအတွက်မှလုံးပေးတင်ညာတာတွေကိုအကြက်တဝင့်ကြော်ညာလာခြင်းဖြစ်ပါတယ်။